အားလုံးမင်္ဂလာပါကျွန်တော်တို့လို street wear တွေ sneakers တွေကြိုက်တဲ့သူတွေအများတန်းတစ်နေ့တစ်ခေါက်လောက်မဖြစ်မနေတည်င်းနေသွားဖတ်နေရတဲ့နေရာတွေရှိတယ်အဲဒီမှာ Hypebeast ဆိုတဲ့ website ကထိတ်ဆုံးมาပါတယ် Hypebeast ကသူ့ကိုယ်ပိုင်ဒီ HBA store တွေလည်းရှိတယ်တကယ် global company အကြီးပေါ့သူ့ရဲ့အရှိန်အဝါဒီ street wear log ကမှာတော်တော်ကြီးပါတယ်ဒီ Hypebeast ရဲ့နောက်ထပ် Atmos ရဲ့ Atmos ကလည်းပြောနေစရာမလိုဂျပန်ရဲ့နာမည်ကြီး street wear brand တစ်ခု Nike Adidas New Balance Puma Asics Dr. Martin အားလုံးနဲ့ collaboration phase တွေရှိတယ်မှာအရန်အောင်မြင်လာတော့ဒီနယူးယောက်မှာပါဆိုင်ခွဲတွေဖွင့်ထားတယ်။ Atmos နဲ့ collab ဖဲတွေတဲမှာဆိုကျွန်တော်တို့ကမှလူသိများတဲ့ဒီ Hachiko Phanat တို့ Hachiko Phanat ကဒီဂျပန်ရဲ့နာမည်ကြီးပေါ့လေသူတခင်ပြန်မလာမချင်းပြီးရထားရုံမှာထိုင်ဆောင်ရင်းနဲ့အသေးခံသွားတဲ့ဒီ Hachiko ခွေးကို homage လုပ်ပြီး Adidas နဲ့ထုတ်ခဲ့တာပေါ့။နောက် Nike Dunk နဲ့မှာဆိုလဲ Atmos Elephant တို့ပါတို့ကကျွန်တော်တို့ကမှလူသိများတယ်။ဆိုတော့ Hypebeast ရဲ့Atmos ရေ now NFT လောကမှာနာမည်ကြီး Karafuru ဘိုင် MOD ရဲ့သုံးခုပေါင်းပြီးတော့ပြီးခဲ့တဲ့လက NFT project ကြီးတစ်ခုလုပ်ခဲ့တယ ဒါကြီးရတဲ့ Holy Grail ဗျမတရားလိုချင်တာ Street Wear နဲ့ NFT Collector ကြီးကျွန်တော်အကြိုက်နှစ်ခုပေါင်းထားတာမျိုးဇိုင်းနေရာလဲတော်တော်ကိုမိုက်တယ်။ तू ကလွယ်လွယ်ကူကူနဲ့လူတန်းကိုဝယ်ခွင့်ပေးခဲ့တာတော့မဟုတ်ဘူး။ तू ဝယ်ခွင့်ပေးတဲ့သူတွေစရင် White List ထဲဝင်ဖို့ကတော်တော်လေးခက်ခဲတယ်။ဘယ် Giveaway မှမ Try ပြုပေမဲ့ကျွန်တော်အဲ့ Giveaway မှာကျွန်တော် Try ဟုတ်တယ်။အဒီ NFT ကိုဝယ်ခွင့်ရဖို့ပေါ့။မရပါဘူး။ဘယ် Giveaway ဘယ် Lucky Draw မှမပေါက်တာတော့ထုံးစံပါပဲ။အဲ့ဒါထွက်ပြီးသွားတော့ဒီ Resale Secondary Market မှာဝယ်ဖို့ကြည့်တော့လဲဈေးကဒေါ်လာ900ကျော်1000နီးပါးအထီကိုတက်သွားတယ်ဟုတ်ပါတယ်ကျွန်တော်ပြောနေတာဒီဂျေပက်ပုံတစ်ပုံဒီဗီဒီယိုကနေခု screenshot နှိပ်လိုက်ရင်တော့ရတဲ့ပုံအကြောင်းပါဒါပေမဲ့ NFT ပုံပေါ့လေအဲ့တော့အဲ့လောက်ရန်ကြီးတဲ့ဈေးနဲ့ကြတော့ကျွန်တော်မဝယ်ပြဘူးပေါ့ဒါပေမဲ့ဒီရပိုင်းတော့ဒီ Bitcoin အပါဝင် Crypto Market ကြီးတစ်ခုလုံးဈေးတွေထိုးကြပြီး Market Crash ဖြစ်နေတယ်အခုဒီပုံဆိုလဲကျွန်တော်ဝယ်လိုက်တဲ့အချိန်ကဒေါ်လာ200ဝန်းကျင်ပဲရှိတော့တဲ့အထိပါကျွန်တော်လိုချင်တဲ့ပုံကိုရဖို့ဒီ Floor Price တက်တော့နည်းနည်းပို့ပေးလိုက်ရတာပေါ့ပုံတစ်ပုံကို3-4သိန်းပေးပြီးဝယ်ရဆိုတာယူနေလားလို့အထင်ရှားရှိတယ်ဒါပေမဲ့ကျွန်တော်တက်ကတော့ NFT တွေကဘယ်လိုပြောရမလဲ is future ပေါ့တကယ်အနာဂတ်ပါပဲကျွန်တော်တို့ကအသက်ရှင်နေကြရဆိုတာကမျှော်လင့်ချက်တွေတနည်းနည်းဘာဖြစ်လာမယ်ဆိုတဲ့ယုံကြည်ချက်တွေရှိနေမှအသက်ရှင်ရတာအတိတ်ပဲရှိမှာပေါ့ဥပမာကျွန်တော်ကောင်းမလေးဆိုသူအသက်ရှင်နေရကျွန်တော်အရင်ဖြစ်ဖို့ပါလို့ပြောသလိုပေါ့အဲ့တော့ဒီပုံကကျွန်တော်တို့ကျွန်တော်ကြိုက်ဆုံး street culture နဲ့ NFT ရဲ့ပထမဆုံးပေါင်းစပ်မှုတစ်ခုဘယ်ပြောနိုင်လဲနောက်တစ်နည်းလောက်ဆိုဒေါ်လာ1,000-3,000လောက်ထိဈေးမတက်နိုင်ဘူးလို့ကျွန်တော်မှဒီတဲ့ဈေးကြီးတဲ့ပုံတွေရှိတယ်ဒါပေမဲ့ဒီပုံကိုဒီဗီဒီယိုတင်ပြီးနောက်တစ်နာရီကြာတာနဲ့ cover photoချိန်မိထားပါပါ။နောက်ထပ်ပြောချင်တာက NFT တွေဆိုတာကတကယ်ယုံကြည်ချက်ပေါ်အခြေခံပြီးတည်ဆောက်ကြရတာပါ။ NFT မှာမဟုတ်ပါဘူး။ဒီ Web3 မှာအရာအလုံးဘယ်သူမှထိန်းချုပ်ထားလို့မရဘူး decentralization လို့ခေါ်ရတဲ့ဘို့ချုပ်ကံမှုဆိုတာလုံးဝမရှိဘူးဒီမှာသုံးတဲ့ငွေကြေးတွေဒီထဲမှာရောင်းဝယ်ကြတဲ့ asset တွေကဘယ်အစိုးရရဲ့လက်အောက်မှမလည်းမရှိဘူးအဲ့တော့ကျွန်တော်တို့ကယုံကြည်မှုနဲ့လုပ်လို့ကြရတယ်ဒီပုံကဒီလောက်တန်ကြီးရှိတယ်ဆိုတော့ဘယ်သူကသတ်မှတ်လဲဆိုတော့ community ကသတ်မှတ်တယ်သူပတ်သူထုတ်ချင်တဲ့ဈေးနဲ့ထုတ်နောက်ဆုံးဝယ်တဲ့သူတွေ community ကသတ်မှတ်ပေးတဲ့ဈေးမှာပဲနောက်ဆုံးအဲ့ဈေးကညင်သွားတယ်ကျွန်တော်ရှင်းမှာပြောခဲ့ဘူးသူပဲတန်ကြီးတွေကကိုယ်တိုင်သတ်မှတ်ကြရတာပါကျွန်တော်တို့ကဒီပုံကဒေါ်လာ200တန်တယ်ဆိုပေမဲ့ဒီပုံရဲ့နောက်ခံ background story ဒီပုံကဘာကိုကိုစားပြုတယ်ဆိုတာတွေမတိတဲ့သူတွေအတွက်ဒီဘုံကအဲ့လောက်တန်ချင်မှတန်ပါဘူးသူ့အတွက်တခြားတန်ဖို့ကြီးရတယ်ရှိမယ်ဥမာ gain နဲ့မှဝေးရတဲ့ skin တွေ Gucci ကပတ်တို့ LV8 တို့ဒါတွေကသူ့တို့အတွက်တန်တယ်ဆိုတာမျိုးပေါ့ကို community နဲ့ကိုတန်ဖို့တွေတက်မှတ်ရတာပေါ့ community ဆိုတဲ့အထဲမှာလည်းကျွန်တော်မနေရပါဘူးကျွန်တော် cover photo တို့ကကျွန်တော်ထိုင်ဆွဲပြီးတော့ကျွန်တော် Discord မှာပြောလိုက်တယ်ငါ page အတွက်ဘန်နာလုတ်ထားတယ်အကုန်လုံး frame တွေဘာတွေလုတ်ထားပြီးဆိုတော့တခြားပုံတွေထပ်လုပ်ဖို့အတွက်ကမခက်ဘူးအဲ့တော့မင်းတို့တဲမှာလိုချင်တဲ့သူရှိရင်ငါ့ကိုပြောလို့ရတယ်ဆိုပြီးတော့ကျွန်တော် Discord ထဲမှာပြောလိုက်တယ်အဲ့ဒါကို founder မြင်သွားတယ် Bro this is hard af Emma send you one unopened gacha pen အဲ့လိုလာပြောပြီးကျွန်တော် wallet တောင်းပြီး gacha တစ်ခုပေးသွားတယ် gacha ဆိုတာမဖွင့်ရသေးတဲ့တက်တာကန်ဆန်းပဲပေါ့ဒီထဲမှာကျွန်တော်အခုဝယ်လိုက်တဲ့ NFT series တွေကတခြားပုံတွေပါတယ်
ကျွန်တော်ပုံတက်ပူကောင်းတဲ့ပုံတွေလည်းဖြစ်နိုင်တယ်ကျွန်တော်ပုံတော့မကောင်းတာတွေလည်းဖြစ်နိုင်တယ်ဖွင့်ကြည့်မှသိမှာပေါ့သူ့ဈေးကဒေါ်လာ150လောက်ရှိတယ်အဲ့တော့ပြောရရင်ကျွန်တော်ကဒီ NFT ကိုရဲ့ဒီ community ဘာမှမဟုတ်ပေမဲ့ကိုရဲ့ဒီ community ဘာ contribution လောက်တာကိုတန်ဖိုးထားတယ်တန်ဖိုးထားအောင်လည်းမပြီးဘူးရီဝတ်တွေလည်းပြန်ပေးရဆိုရင်ဒီ community တဲမှာနေရတာကတန်ပါတယ်ဆိုတော့ကျွန်တော်ပြောချင်တဲ့ကျွန်တော်ရဲ့အစ်စ်နောက်ဆုံးဝယ်လိုက်တဲ့ NFT အကြောင်းရင်ဒီ NFT community အကြောင်းရင်ကတော့ဒီလောက်ပါပဲကျွန်တော်ဒီခါကြကိုဖွင့်တင်လာဒါမှမဟုတ်ရင်ကျွန်တော်ပြန်ရောင်းတင်လာဆိုတာကျွန်တော်ဝေခွဲမရဖြစ်နေတယ်အကျွန်တော်မိုင်းဒီမှာအကျွန်တော်ဝင်ပြီးတော့ဖုတ်လို့သွားလို့ရပါတယ်ဖွင့်တင်လာမဖွင့်တင်ဘူးလားဆိုတာနောက်တစ်နာရီကြာရင်တင်မယ်ကျွန်တော်ရဲ့ဒီ NFT cover photo ကိုလည်းကြာရင်ရီဝယ်လေးတွေပြီးသွားကြပါဦးဆိုဘိုင်